四好听。กูว่ามุกตัวเวซ่าละมุกตัวเวซ่าเลยจริงมั้ยไอ้กูว่าเลยตั้วเลยตั้วอยู่งั้นไปเดี๋ยวลาแล้วตรุเนี่ยกูลากันไปก่อนตรุดิคุณอย่าจะได้เป้ลิงค์นะเป้ลิงค์เป้ลิงค์อะไรไม่ทราบเลยจริงๆตาละแกพี่ว่าตะมินนี่เนี่ยไงๆเนาะညက်ပြီးတော့กระดงกระดิบาชิบูเว้ยညက်ตาเว้ย तू ใส่ในมากะลิแม้ तू ซูญมะเว้ย तू เปลี่ยนแค่แหละสิญมะจี้ล่ะတော့จ้ะญมะหิ่นเนาะหิ่นนี่เฉยละบาวาทนามาအတုတ်လေးတော့ရတာဝါသနာပါတယ်ဒီမှာတို့တရားသီးတို့တော့ဘာတို့ကြည့်ဟောပေါ့ရှိကြတမယာသီးကိုတို့ကြည့်ရသူစိတ်ရတယ ကြည့်ရတော့ဒါလိုက်ရင်ရှင်းပြီပေါ့เนาะအရင်တော့အဲ့လိုမျိုးပုံစံနဲ့ပေါင်ဝင်ပြီးမှာပါငါဟိုပါမြန်မာမာလေးပေါ့ဒီအော်ပရာပေါ့ဟုတ်ဒီအော်ပရာအော်ပရာထဲမှာဟုတ်တယောက်ရဲ့ character ပေါ့ဒါကြာခုနကတည်းကတူကြာနေရတယ်เนาะရှမ်းပေါ့ဒီစုပါဘာတယောက်လိုလဲကြည့်ရတယ် process နဲ့ဒါကြည့်ရတယ်ဒါတော့ရေကြီးတော့ဒါအမေညီမပေါ့เนาะဒါညီမရဲ့မြန်မာလေးရဲ့အမေနဲ့ဟိုအမရဲ့အမေနဲ့ကညီမအရင်တော်တယ်လေအာညီမလေးအမေကအကြီးအမအမေကအငယ်ပေါ့ညီမ၃ယောက်ရှိတာဟုတ်မမေကအဲ့ဒါညီမတော်ပါတယ်လို့ညီမတဝင်းခွဲပေါ့ဟုတ်ဒါအော်ပရာထဲမှာလည်းဒါညီမ၂ယောက်စလုံးပါတယ်ပြီးတော့နှစ်ပါးထဲမှာလည်း၂ယောက်လောက်ပါပါတယ်ဟုတ်ကဲ့ဒီဟာကတော့အဲဒါရေကြီးတော့ဒါကိုဆမ်းမင်းရဲ့ပွဲမှာပါရမီဖြစ်ပြရတဲ့သဘောပါပဲလို့ဆိုစီရိုးနားမှာဒါကရတာပထမအောင်ဆုံးပဲဆိုအဲဒီတော့ပြောဖို့တော့ကောင်းတာပါနော်ကိုရမ်းလာအဲ့တမျိုးဝတ်တလာရမ်းလေကိုကလေအမလီနေရင်လေဒီလိုဖြစ်သွားတာတိလာအဲရမ်းလာစင်ပါဝန္ဒနာပါလာနေပြီသွားပါအဲသူကြည့်တာတယ်နေဒီကကြည့်ရအောင်မာကြည့်ကိုကြည့်တယ်ငါတို့ကအမတ်တရားလေမတရားတော့အများကြီးပေါ့နော်ကဲတော့အဲကိကတော့အတရားတော့ရှိတယ်ဟိုပါလေဘဲသူ့ငွေနေနေလာငါချီရလားဟုတ်တယ်သူ့ကိုခြီးပြီးတော့ခါကြတော့သူ့ကိုခြီးရတော့ဟိုကိုထက်ထင်တယ်နော်မလေးမမေဟုတ်တယ်အဲမောင်နှမကြီးသွားတာဟိုသူမောင်လေးတယောက်ကိုအခုခုကိုဆိုင်းဆရာလုံးနေမောင်လေးကိုခြီးလို့ဒီကြီးကသူကသူ့ကိုလက်ကလေးဆွဲလို့အဲ့ဒါအဲဒီကြီးတို့ကကဲ့ရဲ့ခေါင်းရဲ့အိမ်မှာဟိုငငန်းဘေးကြီးတွေရှိတယ်လေဟိုလေကောင်းချစ်ချစ်နေအဲငန်းဘေးကြီးတွေရှိရအဲ့ဒါဟိုအကူကမုတ်သွားဝယ်စားတာမုတ်သွားဝယ်စားတဲ့အချိန်မှာအဲအကူကလည်းသွားလည်းသွားရောငန်းဘေးကြီးတက်လာတော့သူတို့နဲ့ဟိုလာကပြီးဘောတို့ပြေဟုတ်တယ်ခုရှိအရာကြီးတဲ့ဘယ်လင်ခံဘယ်လင်ဘယ်လင်ခံအဲ့လိုထားခဲ့တာတာခဲ့အပြီးတော့တမင်းနေနေငငယ်တော့ညက်ပြီးတော့ဂရုံးကြေးပါချက်ဘူးပဲညက်တာပဲ तू तू စိတ်ထဲမှာကလိမဲ့ तू ဆိုညီမပဲ तू ကလင်ခံထအောင်ကညီမဖြစ်နေရလीမောင်လည်းမဟုတ်တော့ကြတော့ညီမဆိုကြတော့အဲ့တော့ကလေးတော့လာပဲအင်ကြီးတွေဆိုလဲသူတို့ကတအိမ်ကြီးသူတို့ကတအိမ်တည်းတအိမ်ကိုမရဘူးသူတို့ဟိုခေါ်ပြီးတော့ခါကြောလေပွေလီတယ်လို့ပြောရမလားအညာစကားနဲ့ဆိုင်ပြီးအဲ့လိုမျိုးကြီးလောက်တာစပင်းနေကြိုက်တယ်စပင်းနေကြိုက်တယ်စပင်းနေညက်တယ်အညာစကားကြိုက်တယ်လို့ပြောတာစပင်းနေညက်ပေးတယ်အဲ့လိုမျိုးတွေရှောက်လောက်တာပေါ့နော်မျက်နှာတွေဆိုတော့အဲ့လိုမျိုးကလေးတဲ့အကုန်ကလေးအဲ့လိုမျိုးကြီးလောက်တာဟုတ်ကဲ့ရပါညီမတယောက်တကယ်တည်းသူ့မြင်ပြီးလက်နေတာပဲလက်နဲ့ပုံငုံနေတာပုံငုံနေတာတွေရှိတယ်အဲ့လိုကြောင်းပြန်လာပြီဆိုရင်လေကိုခေါ်တယ်တူရှင်လဲတူတူရှင်တက်တယ်ညီမအကြောင်းကြီးတွေရမလို့တူရှင်လဲခေါ်သွားတူကကြောင်းလဲခေါ်သွားတာသူနောက်မှထိုင်ခိုင်းတာသူအဲ့လိုကြောင်းလဲခေါ်တာမအကြောင်းတူတူတမီးလေသူကဖောက်မတ်တယ်ဒီဖောက်မတ်တယ်ကိုကပုံကြခံပြီးတော့လေတွေးပြီးတော့ခါကျတော့အဲ့လိုမျိုးတွေလောက်တာကိုလုံးပြရအဲ့ဒီဆိုလဲဝယ်ပြီးတယ်ကိုမကြိုက်လဲဝေ့ရတယ်သူသူဝေခိုင်းရင်ဝေ့ရတယ်သူသူကအခုချိန်ကြီးပဲဘိုးလောက်တော့အကောင်လုံးထဲမှာညီမတွေရှိတယ်ညီမတို့ငယ်အများကြီးပဲအဲ့လိုမျိုးအကောင်လုံးထဲမှာအချစ်ကြတယ်အကောင်လုံးလည်းရေးကြီးဆိုပါမျိုးအခုချိန်ထိလည်းအဲပွဲတစ်ခုပွဲလက်တစ်ခုသွားတော့မဆုံးဘူးဘယ်သွားပါဝဲဘယ်သွားပါဝဲညီမဘာလို့အဲ့လိုမျိုးအခုတက်ကြည့်အောင်လုံတုံးဆရာမကြီးဟုတ်တယ်မိကြိုက်တာညောအဲ့တိုင်းနေရတာဆိုင်ရကြိုက်လာအရင်မှတ်မိတယ်ဟုတ်ပါလေဆိုင်ရကြိုက်လာတယ်လို့လို့ကိုဗီတိုရီယာကေတာဗီတိုရီယာကေပေါ့ခေါ်စားအဲ့ဒါလေးကြိုက်ပါဘူးအညီလေးတိုင်း
အဲ့လိုလေရှေ့အချွန်လေးလေလိုက်ကလာအဲ့ဒါသူကတချမ်းဆောင်းအောင်ပြီးလိုလူကပ်ပလိုက်တာတစ်ဖက်ကနားအောင်တစ်ဖက်ကဒီလိုဒီလိုတိုင်းအဲ့တိုင်းတိုင်းလေးနေရတာပဲအဲ့စတိုင်ဆိုပြီးတော့သူကလည်းကြာရောတစ်ခါကျသူပြန်ခမ်းရတဲ့အလဲကြီးပါရှင်သူပြန်ခမ်းရတဲ့အလဲရှိရင်မြမအကြည့်လာတော့ကြာတော့မြမဟင်းတော့ဟင်းနေချက်တော့ဝါသနာမပါဘူးအတုတ်လေးတော့ဝါသနာပါတယ်မြမတို့တရားသီးတော့တော့တို့ချင်းဘာဘာရှိကြတမယာတီကိုတုတ်ကြည့်ရသူစိတ်ပါတယ်အားလေငယ်လေးလို့ဟိုနေ့ကလေးဖွဲရဖွဲရကားလားတော်တော်တက်တက်လဲရတယ်ဟုတ်တယ်နှစ်ပတ်လောက်တက်ရတာတူတူရောဟုတ်တယ်ညပြလိုက်တာအဲ့ဘူးဒီလိုညအပွေတာလဲအဲ့ဒါလဲပွေရပါအဲဘာလဲဟိုကိုဗစ်ဖြစ်နေတဲ့အချိန်မှလားဟုတ်ပါဘူးမဟုတ်ပွဲမှာပွဲတွေကနေအချိန်ပွဲတွေကနေပွဲတွေကနေငါတို့ပွဲကအရင်ပြပြနာပဲလို့ငါတို့လည်းအဲ့လိုမျိုးတက်သေးလေးပါတုတ်ကြည့်ပါဆိုအမရဲတမယာတီတုတ်ကိုလည်းရှယ်ရှိရတယ်တမ်းများစီကိုရှယ်တုတ်ကြည့်မှာပေါ့ရဟောရငရုပ်အသည့်အလော်မုတ်လေးနဲ့အေးအေးငေါ့တုတ်ကြည့်ပါဆိုတော့တုတ်ကြည့်ရဟေးကောင်းတယ်ဟေးကောင်းတယ်ဆိုပြီးစားနောက်နေ့ကျတော့စေးုံရောက်သွားစေးုံတဲ့အခုဒီအင်းရလူတွေကတော့တမ်းများစီတုတ်စားရင်လေစူခမ်းရဟဲ့လုတ်ပြင်ပြီနော်စေးုံတဲ့လေးမယ်ဘာလို့ဖတ်သွားရလဲဟုတ်ဘူးဘာလို့သွေးပေါင်လေးရန်ထိုးကြတမ်းများစီကသွေးပေါင်ကြအနေလုံးတော့တွေ့တယ်သူကနာကနာတုတ်စားရနော်အဲ့ဒါဘာပြီးတော့အမောတမယာတိမိုအဲ့တော့အသားထူတွေလည်းလေပါတယ်အသားထူအမှန်တကယ်ကဟိုပါအသားထူတွေဘာတွေကပြုတ်ပြီးကြောရတာလေအဲ့တော့ညီမရေးစိပြီးတော့ကျွေးတဲ့သူလေသူအကွာကောင်းနေဆိုပြီးစားအာရင်းနေတောင်းလို့လို့ဖြစ်တယ်အဲ့တခါလဲရောသွားတယ်စိတ်ုံတက်တာနှစ်ပတ်လောက်ကြာတယ်စုံလည်းရှိတယ်ရှိတယ်ပွဲတွေအတူတူကရတယ်ပွဲတွေတူတူကရတယ်ပွဲတွေအများကြီးရှိတယ်အင်းကတော့တူတူကရတာပေါ့အမဟွာလေအမကခေါင်းဆောင်ကနေပြီညီမခေါင်းဆောင်မကသေးဘူးလေသူကကသေးရောလက်ထောက်အဲ့လိုမျိုးတူကားတယ်ပွဲရှိတယ်။ကျောင်းတက်ရင်လိုက်ကြတယ်အဲ့လိုမျိုး9တန်း8တန်း9တန်း8တန်းလောက်ကအဲ9တန်း8တန်း9တန်းလောက်မှာလေးဝါပြုတ်ကြတယ်ရှင်သူ။အမအဲ့ဒါဟိုကလေအမကောင်းဆောင်ကားပြီလေ။အဲ့ဆိုအဲပညာသင်တဲ့အဲ့လိုလဲဝါလို့မဟုတ်ဘူးအလူအလှဲ့တွေပါတယ်မှာနောက်ကကားတယ်မင်းသမီးလေးတွေ။လဲဝါလဲတန်းပေါ်မှာကားတယ်အညာမှာနေအောင်ကားတယ်ပွဲဆိုအလှဲ့တန်းပေါ်မှာကားတယ်။အဲ့ဒီအလှဲ့တန်းပေါ်မှာကားတော့ခါကျတော့အနွားလေးပေါ်မှာသူကကားတယ်နွားလေးပေါ်မှာကားတော့သူကတော့ကလေးဆိုကားနေအောင်ရှိတယ်နွားလေးကမောင်းချတော့ဘုံဆိုပြုတ်ကြခေါင်းကြီးနဲ့အုပ်ငွေကြီးနဲ့တကြအဲ့လိုငိုတော့ကားဘူးမကောင်းနေလေမကားလို့မရှိဘူးမကောင်းဆိုပြီးငိုပြီးပြန်လာအဲ့မှာနေတဲ့အိမ်တဲတဲ့အိမ်ကိုပြန်လာပြီးတော့ကားတော့သူကချော့ပြီးတော့ကားလိုက်ပါကားလိုက်ပါညီမလေးကားလိုက်ပါဆိုသူချက်ပြီးတော့မကောင်းအဲ့ထိုင်းပြီးလိုက်သွားတာအဲ့လေးပေါ့မကားပဲနဲ့မကားတော့သူကမနက်ကကားရတယ်လေအဲ့လိုငိုနေလေရှိကျပြင်းရတယ်ဗျာယူရတာရှိတာပါဗျာယူရတာပေါ့ဒါမဆရာပဲလေဟိုကအတော်ကအတော်လေးအဒီမရဲ့အမေညီမတို့တတိယကြတော့အညာမကြတဲ့နေပြာပေါ့လက်ဦးဆရာပေါ့ကြည့်ရဆိုရင်တော့လက်ဦးဆရာပေါ့အဲ့ဆိုသူအကုန်လုံး lesson ကန်ရတာပေါ့ lesson ကန်တစ်စင်စတာပေါ့ super star ကျေးကျေးအော်ဒီတော့ဒီတာကိုလေးတကြော်ဖြစ်ခဲ့တော်တော်တော်လေးအမားတလမှာရက်30ရှိလို့ရှိရင်ညီမတို့ကကြတော့အလှူတလူက2ရက်ကြာတယ်လေအဲဒါတပွဲကို2ရက်ပေါ့နော်တပွဲကို2ရက်ကြာတယ်မဲ့အမားကကြဘလို့ကောင်းဆိုတနေ့တပွဲတနေ့တပွဲရက်30လို့တနေ့တပွဲလို့ကောင်းအဲ့လိုတွေကခဲ့ရအောင်အဲ့လိုမျိုးအာပင်မငယ်ဘူးလေဝဲဒီခုပြီးကားထိုင်းတော်ငိုတဲ့အရှင်တော်ဆိုရင်လေဒီတော့ကကြတော့ကားခက်လည်းမဟုတ်သေးဘူးဆိုင်ကယ်ခက်ပေါ့ဆိုင်ကယ်နဲ့အမဆိုင်ကားနဲ့လာရတယ်ဆိုင်ကယ်နဲ့ပေါ့ညီမတို့ကကြကောင်းကောင်းနဲ့ညီမတို့ခက်ကြတော့ကားခက်ဖြစ်သွားတာပေါ့အမတို့ကကြတော့ဆိုင်ကယ်ခက်ဆိုင်ကယ်ဆိုတော့တနေ့တပွဲကိုအဲ့လိုဆိုင်ကယ်နဲ့တောင်တွေမြောက်တွေအဲ့လိုမျိုးရှေ့တော့ကုန်းကူးတာခုပြီးကားတယ်ခါခါကြရင်စိတ်ယုံတင်ရတာနေစိတ်ယုံတင်ပြီးတော့စိတ်ယုံမှစိတ်ချိတ်သွားကားလိုက်လေရှိအမတော်တော်ကားခက်ရတယ်တော်ကားခက်ရတယ်ဝယ်30ချီ30လုံးရ30လုံးကားခက်ရတယ်လေရှိအားကြပေါ့အကုန်အားကြကုန်အားကြตุ๊เน่เป็ดละบุนนี่ไอ้หลุเป็นเนี่ยแหละไอ้หลุရှင်แหละตะคุกๆส่วนแหละก็คွဲပြီးတော့နေတာတူတူနေတာပဲตะคุกๆส่วนแหละအဲ့လိုပြောရမလဲအမဒါလုတ်ပေးအောင်ဆိုအခုကို तू က choice तू ကသူ့ choice မလုပ်တော့အမပဲ choice လုတ်ပေးအဲ့လိုမျိုးတွေပေါ့နော်ပြီးရင်တကြံနေပါရေဆိုလဲရောက်လာပြီဆိုရင်အာတူတူအာတကြံဆိုရင်အိမ်ရွှေ့လာပြီအိမ်ကြီးဝစားတွေအထက်တေးသေးလာပြီရောအဲ့အချင်းကြီးနဲ့သေးလာပြီအိမ်ရွှေ့လာပြီတကြံတူတူတကြံရေဆော့ကြတယ်ဆုံးဖြစ်တယ်အပွဲရသည်ဆိုနော်ဘွဲရတယ်ညီမလဲကားဆိုတော့ကောင်းကားပြီဆိုအမလဲကောင်းဆောင်ကားတော့မစုံတော့တူတူဆော့တယ်အမလဲပွဲထွက်ညီမလဲပွဲဆိုင်ကလေးခုပြီးရောရောက်တော့အိမ်ကျော်ရိုက်ခါအကြံကြတော့တစားကြမှာစုံရလေအဆောဆိုညီမအိမ်ရွှေ့လာညီမတို့အိမ်ကနင်းနေသူတို့အိမ်အရှင်းနေနေကြတယ်အဲ့ညီမကထုတ်တည်ရွှေ့လာကြံဆိုရွှေ့လာပြီးတော့လက်ကြီးစောကြီးထားပြီးတော့စိုက်ကယ်လေးတတလေးနှုတ်ပြီးတော့တစားလျှောက်လဲဖို့ယူနှုတ်ပြီးကြတော့အိမ်ကအိမ်မရောက်ချက်တယ်လေအဲ့ငါကဘာလို့ပါမဆိုဘောဖနက်ကိုဝယ်စီးမှဆိုပြီးကြတော့ရှုဖနက်ရှုဖနက်ကိုဟိုရှုဖနက်ကိုဝယ်စီးမှဆိုပြီးတော့ကြစိုက်ကယ်ဖနက်ချင်ချင်တဲ့ဈေးဒီစိုက်ကယ်ကိုတွန်းသွားပြီးတော့ဈေးကြမှာဝယ်ပြီးစီးပြီးလျှောက်လိုက်တယ်တော်ပါတော့နည်းများနေငါ့ရှက်ခွဲတော့ရအဲ့လိုမျိုးကလေးတဲ့
ဘာကြောင့်တော့မဆန်ဘူးမိမပဲဆန်အလှကျဆုံးမိမဖြစ်တယ်ပါလေဖြစ်တယ်ပါလေ